ကျမတို့တွေအားလုံးကိုကိုကိုယူတည်လေးစားတယ်လို့ပြောတယ်ဒါပေမဲ့လေကျမတို့ကိုကိုကိုယူတည်လေးစားမှုကလည်းကိုယ့်ဟန့်တားနေတဲ့အချက်နှစ်ချက်ရှိတယ်ကျမတို့အများစုဘာလဲဆိုရင်အားနာတယ်ဆိုတဲ့စကားလုံးနဲ့ယူဆမှုတွေပေါ့နော်ယူဆချက်တွေတစ်ခုခုဆိုရင်အားနာတယ်လို့ပြောလို့ကိုမနိုင်တဲ့ဝန်ဆိုလဲခံနေရပဲကိုအဆင်မပြေနေလဲအားနာတယ်လို့ပြောရင်ပြောမှာပြုံးပြီးတော့လုပ်နေရပဲဒါပေမဲ့အတွင်းမှာ
တယ်ဆိုတော့ဒီအားလာတဲ့စိတ်ကိုစပြီးတော့မှကို့အနေနဲ့ထိန်းသိမ်းဖို့လိုအပ်ပြီးစင်ဝင်းမွတ်ကြည်လင်တောက်ပါတဲ့အသားရည်ပိုင်ဆိုင်မှုအတွက် Triple Action Whitening Formula ပါဝင်တဲ့ NNO5 အသစ် Let prove what it can you sound I be NNO5 နဲ့အတူအားလုံးမင်္ဂလာပါကျွန်တော်တယ်လီယာနဲ့ကြိုဆိုပါရစေကျမနာမည် Lush ပါတယ်လီပိသက်ကြီးရဲ့ဒီနေ့ Lush အနေနဲ့မျှဝေခြင်းတဲ့အကြောင်းအရာကတော့လူတကာကိုယ့်ရဲ့ဘဝမှာရောနေပျော်စေဖို့ပြီးတော့လူတွေနဲ့ပေါင်းသက်ဆက်ဆံတဲ့အခါမှာတာဟဇာတာများအောင်ပေါင်းသက်ဆက်ဆံတက်စေဖို့ဒါအပြင်ကိုလှုပ်သမျှအရာတွေအားလုံးကိုတောင်းဝန်ရှိတက်စေဖို့ဆိုတာနဲ့ပတ်သက်ပြီးတော့မှ Lush အနေနဲ့အားလုံးလူတကာလိုက်လို့ရတယ်အလွယ်ကူဆုံးမမိရလွယ်တဲ့အချက်လေး၃ချက်ကိုမျှဝေခြင်းတဲ့ပေါ့နော်ဆိုတော့လက်ချက်အနေနဲ့တော့ကိုယ်တိုင်ဘယ်လိုမှတ်ထားလဲဆို 3R လို့မှတ်ထားတယ်ရှင်ဘာလဲဆိုတော့ပထမ R က respect for self ကိုကိုကိုယုံကြည်လေးစားမှုဒုတိယတစ်ခုကကျ respect for others တခြားသူတွေကိုယုံကြည်လေးစားမှုပြီးတော့တတိယတစ်ခုကကျ responsibility for all your action ပေါ့ကိုယ့်ရဲ့လုပ်ရက်တွေအားလုံးကိုတာဝန်ယူမှုပေါ့နော်ဆိုတော့အခါကျတော့တစ်ချက်ရှင်းစီသွားကြည့်ရအောင် respect for self ကျမတို့တွေအားလုံးကိုကိုကိုယုံကြည်လေးစားတယ်လို့ပြောတယ်ဒါပေမဲ့လေကျမတို့ကိုကိုကိုယုံကြည်လေးစားမှုကလည်းကိုကိုဟန့်တားနေတဲ့အချက်နှစ်ချက်ရှိရယ်ကျမတို့အများစုကိုဘာလဲဆိုရင်အားနာတယ်ဆိုတဲ့စကားလုံးနဲ့ယူဆမှုတွေပေါ့နော်ယူဆချက်တွေတခုခုဆိုရင်အားနာတယ်လို့ပြောလို့ကိုမနိုင်တဲ့ဝန်းဆိုလဲခံနေတာပဲကိုအစင်မပြေနေလဲအားနာတယ်လို့ပြောရင်ပြောမှပြုံးပြီးတော့လုပ်နေတာပဲဒါပေမဲ့အတွင်းမှာစိတ်ကတူနေတဲ့ဟာတွေလည်းအများကြီးရှိရပေါ့နော်အစင်မပြေဘူးမလုပ်နိုင်ဘူးဆိုရင်မလုပ်နိုင်ဘူးလို့ပြောဖို့ကျမတို့အရန်တွန်းဆုတ်ကြတယ်ဆိုတော့ဒီအားနာတဲ့စိတ်ကိုစပြီးတော့မှကိုအနေနဲ့ထိန်းထုတ်တတ်ဖို့လိုအပ်ပြီးပြီးတော့ဒုတိယတစ်ခုကယူဆချက်တခုခုဆိုရင်ယူဆချက်တွေနဲ့ပဲလုပ်နေရစကားပြောပြီးမေးလိုက်ရရတာနဲ့မေးပြောမှမလုပ်ယူဆနေရဆိုတော့ဒါတွေကကျမတို့ကိုကုကုကူယူတည်လေးစားမှုအရန်ရော့နေစေတယ်။ပေါင်းသက်ဆက်ဆံရေးတွေမှာလည်းအဆင်မပြေစေဘူးပေါ့နော်။ကြာလာတော့ကိုကမနိုင်ဝန်နေပြီးပြီးတော့မှကိုမလုံနိုင်ဘူးပြီးတော့လူများအမြင်မှာလည်းကိုကဟိုလေငမငရန်ဖြစ်စေရပေါ့နော်။ဆိုတော့အခါကျကုကုကူယူတည်လေးစားရဆိုရင် no ပြောဖို့မတွန့်ဆုံနဲ့ပေါ့နော်။အရာရာ no ပြောလို့ပြောအောင်မဟုတ်ပေါ့နော်။ချင်းချင်းကိုယ့်ရဲ့စဉ်စဉ်လုံးတရားနဲ့စဉ်းစားပြီးတော့မှသုံးသပ်ပြီးတော့မှမလုံနိုင်ဘူးဆိုတဲ့အရာကိုလည်းမလုံနိုင်တော့ဘူးပေါ်တင်ချိုသားစွာပြောပြပြောမလဲဆိုရင်ဟာကိုကိုကိုသုံးသပ်ဖို့အတွက်တိုက်တွန်းချင်တယ်အဲ့ဒါပထမတစ်ခုပေါ့နော် respect for others respect for self ကဒီချက်တည်းမို့အများကြီးရှိတယ်ဒါပေမဲ့ကိုကိုကိုယူသိလေးစားဖို့ဆိုတာကိုကိုကိုချစ်တတ်ဖို့တကယ်မှန်ကန်တဲ့အနေနဲ့ချစ်တတ်ဖို့လိုအပ်တယ်ပေါ့နော်ဆိုတော့ဒုတိယတစ်ချက်က respect for others တခြားသူတွေကိုယူသိလေးစားဖို့ကျမတို့တွေများသွားဖြစ်တဲ့ခါတလေကိုကိုကိုယူသိလေးစားဆိုပြီးတော့မှတခြားသူတွေအပေါ်မှာကကိုကအတကြီးနေတယ်အတဆန်နေတဲ့အရာတွေလည်းဖြစ်စေနိုင်တယ်ဒါပေမဲ့ဒါကဟိုလေတရားနဲ့တရားသွားနေတဲ့ဘဝခေလမ်းကြောင်းချင်းမတူဘူးတွေးကြုံနေတဲ့အခြေအနေချင်းမတူတဲ့အခါမှာကိုကိုကိုသုံးသပ်ကြည့်ကိုစဉ်းစားသုံးသပ်လိုက်တဲ့ဟာကတခြားသူပေါ်မှာလည်းမနစ်နာစေရဘူးကိုအတွက်ပဲကြည့်တဲ့ဟာကအတဆန်ပဲကိုအတွက်လည်းကြည့်အလားတူတခြားသူအတွက်လည်းမနစ်နာအောင်ဘယ်လိုလုပ်မလဲသူတို့အတွက်ကိုစိတ်ချမ်းသာအောင်ကိုအနေနဲ့ဘယ်လိုထားမလဲသူများကိုစိတ်ချမ်းသာအောင်ထားရတဲ့ဆိုတိုင်းကိုစိတ်ဆင်းရဲစရာမလိုဘူးဒါလို့ကိုကိုကိုစိတ်ဆင်းကိုကိုကိုစိတ်ချမ်းသာအောင်ထားရတဲ့ဆိုတိုင်းလူများကိုစိတ်ဆင်းရဲအောင်ထားစရာလည်းမလိုဘူးပေါ့နော်ဆိုတော့ဒီနေရာလေးမှာတဟဇာတာများအောင် balance လေးနှိမ့်တတ်ဖို့လိုအပ်တယ်တတိယတစ်ချက်ကကြတော့ responsibility for all your actions ကိုလုံးသမျှအရာတွေအားလုံးကိုတောင်းယူတတ်တာအများစုကျမတို့ online နေမှာအစားတောင်းမယူရတဲ့အခါမှာပြောချင်တာတွေပြောလိုက်ကြတဲ့ပြောလိုက်တာမျိုးတွေပြအများကြီးကြုံတွေ့နေရတယ်ပေါ့နော်ဆိုတော့ကိုကိုကိုစပြီးမှလုပ်ဖို့အတွက်တိုက်တွန်းနေတာကကိုတခုခုပြောလိုက်တယ်ကိုတခုခုလုပ်လိုက်တယ်ဆိုရင်ကိုလုပ်လိုက်တဲ့အရာကငါဘာကြောင့်လုပ်လဲလို့ကိုကိုကိုပြန်မေးဒီလိုမျိုးမေးထားတယ်ဆိုရင်ဒါဘာဖြစ်လဲဆိုရင်ပြဿနာတက်လာရင်ငါဘာကြောင့်လုပ်ခဲ့တယ်ဆိုတော့ပြဿနာတက်လာတယ်ဆိုရင်တော့ငါဒါကိုရင်ဆိုင်ရဲတယ်ဆိုတော့အတွင်းရနဲ့ကိုယ့်ရဲ့ယုံကြည်ချက်ရှိရပေါ့နော်ဆိုတော့ကိုယ့်ရဲ့လောက်ရတိုင်းအောင်လာလူတကာတောင်းယူမယ်ဆိုရင်ဘယ်လောက်ထိတာရလိမ့်မလဲပေါ့နော်ဆိုတော့ဒီအချက်၃ချက်ကိုစပြီးတော့မှလုပ်ကြည့်ပါပို့ပြောမှတာရလိမ့်မယ်လို့လက်ချက်အနေနဲ့မျှော်လင့်တယ်ပြီးတော့တယ်လီပိတ်သက်ကြီးတို့အနေနဲ့ရောကိုယ့်ရဲ့နေထိုင်မှုကိုပို့ပြောမှဘဝတာရအောင်လို့ဗာလေးတွေလုပ်ဖြစ်လဲလုပ်ဖြစ်နေရလေးဟိုလေပို့ပြီးတော့မှကောင်းသွားစေဖို့ဆိုရင်ဒီ R 3ချက်ပေါ့နော်ပြန်ပြီးတော့မှ respect for self ကိုကိုကိုယူတည်လေးစားမှု respect for others တခြားသူတွေကိုယူတည်လေးစားမှု responsibility for all your actions ကိုယ့်ရဲ့လောက်ရတဲ့အားလုံးကိုတောင်းယူမှုဒါလေးတွေကိုကိုယ့်ရဲ့အုံနောက်ထပ်မှာလုံးဝမှတ်ထားဖို့အတွက်တိုက်တွန်းစင်ပါတယ်ဆိုတော့ telepathy ကြီးတို့ကဘယ်လိုသဘောရလဲကျမနဲ့အတူ comment box မှာလာပြီးမျှဝေဖို့အတွက်တိုက်တွန်းစင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကနေပြည့်တဲ့ကြည်အခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေမယ့်အချက်တွေစိတ်ဓာတ်ခွန်အားတွေရပါမလားဒ
ဒီလိုရတော့ရအောင်လည်းမလုံလောက်သေးဘူးเนาะလက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလို့အတုံးဝင်ပြီးစိတ်တခွန်အားတွေရစီမယ်ဇာတွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့ကနွေမဂဇင်းအနေနဲ့စာအုပ်အတွဲ1ကနေ18အထိထုတ်ပေးပြီးပါပြီအုပ်ချင်းစီမှာရွေချက်တစ်မျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအသီးသီးကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်အကယ်၍စာအုပ်တွေကိုမှာယူခြင်းနဲ့ဆိုရင်ကနွေတယ်လီနဲ့ကနွေမဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှာယူနိုင်ပါတယ်အင်တာနက်ရောက်ဖို့ပြီးကျမတို့အနေနဲ့အသင့်ရှိနေပါတယ်